Titarana Gamanan Tambonan Panadi Pada Uramani Teka Brandamadi Yami Adena Dana Uramani Teka Brandamadi Yami Kametu Mesa Sara Uramani Teka Brandamadi Yami Muda Wada Uramani Teka Brandamadi Yami Tura Miraya Mizapamada Tana Uramani Teka Brandamadi Yami Idami Ponyan Bodhinyanata Pisayo Hodu Virodoi Jani Yaku Ludayado Dana Gudu Saudiyado Tila Gudu Kwamyayado Bhavana Gudu Siranadi Tisaliran Tiyamangu Tijongkito Bodhinyayi Atau Abba Kipazida Simpaya Apamadina Damadita Tadana ni 2563 ခုကောဇာတက္ကရာ1382ခုတည်င်းကျိုးလာပြီးကျော်17ရက်2019ခုအောက်တိုဘာလ24ရက်ရန်ကုန်တိုင်းဒေသကြီးသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနစပူတိရိဗိမာန်တော်တွင်ဆင်ရင်ကျင်းပပြုလုပ်အပ်သောအထူးဓမ္မသဘင်အခမ်းအနား၌တွန်ခဲ့သော19နှစ်မြောက်ကတုဂတိဘဝပြောင်းရွှေ့သွားသောသာသနာတက္ကကြီးဦးငွေစံအားရည်စူ၍သာသနာတက္ကမကြီးဒေါ်စံရွယ်မိသားစုတို့၏အမတဒါနဓမ္မဒါနဖြစ်ဖြင့်ဟောကြားအပ်သောအစဉ်သင့်ဖြစ်ပါစေလို့မြည်ရတဲ့တရားတော်မဟောကြားပြီးမှာသာသနာမေတော်ကြီးဒေါ်စံနဲ့မိသားစုတို့နှင့်တကောဝတရားနာပိဋကတို့အလုံးကိုယ်စိတ်နှပြကြမ်းမှချမ်းသာစေဖို့အတွက်မြတ်ဗုဒ္ဓ၏ဂုဏ်တော်များကိုအာရုံပြုကာသစ္စာပြုပြီးဆုတောင်းမေတ္တာများပို့တာပေးပါမယ်။သင်္ဇောတိတောကာရုဏီနပရံပရတ္ထမဝောကရောပယတနိဗ္ဗာနံဩသစ္စာဒုက္ခရံကရံငါတော်ငါဤကိုယ်ွယ်ငါကိုယ်ကဲ၍ငါနဲ့မကြလူနတ်များဤကိုစားရသခင်ပြရှင်ကိုယ်တော်မြတ်ကြီးသည်ကာရုဏီနတတဝါကပိစီရဲ့ခြင်းကိုလုံမင်းပြင်းပြတနာတော်မူလသောမာကရုဏာတော်သည်ပင်ဇောတိတော်မဆောင်သာအောင်ခါခါထထနှုတ်ဆော်တိုက်တွန်းအပ်သည်ဖြစ်၍ကရောပယတနိဗ္ဗာနံလက်လမ်းမီလောက်အနီရောက်လျက်မျက်မှောက်ပြုရန်မြတ်နိဗ္ဗာန်ကိုဩဒိဇအလွယ်တကူလက်မယူပဲ့ဘုလူတွက်တာပဲဆုံးပွား၍ဒုက္ခရံသမန်လူတို့ပြုနိုင်ဖို့ဝေကြံတွေးယုံများမဝင်ကြသည့်ကာယခန္ဓာပြီးပါသမယဥစ္စာအပြင်ငါးပါးပေါင်းစုစုညင်ကြီးစသောမှုကိုကရံလေးသိင်ကြီးကိကတ္တသိမ့်မြထိမ့်သိမ့်စစ်စစ်ပြုကျင့်တော်မူလျက်ပရံလွန်လွန်ကဲကဲစိတ်ဆွဲတန်တန်နောက်ပြန်မဆုပ်ကြိုးအားထုတ်လျက်သာလျင်ပရတ္တံသူတော်ဘာတို့၏ကြိုးစီပွားကိုအာဝဟောကိုစင်ရဲမှုလစ်လျူရှု၍စိတ်စင်ရဲမှုလစ်လျူရှု၍အမှုပါအောင်ရွတ်ဆောင်တော်မူခဲ့ပါပြီဣတိနာသစ္စာဝိဇေနဣ
ဤသို့ဟုတ်မှန်သောစကားကိုပြောဆိုရလေသောကြောင့်ဒုံမာကမတ္တဒါနဓမ္မဒါနကုသိုလ်ရှင်ဖြစ်ကြကုန်သောသာသနာတက္ကမကြီးဒေါ်ဆန်းတွင်မှုပြုသောမိသားစုဗျာနာပိဋကပေါသူတော်ကောင်းတို့ဟာသဗ္ဗတနိယောညဘာခကတိဝါနိလရှိကြခကတိသူဒီကိုဤဓမ္မခြင်းစိတ်ချမ်းသာခြင်းပစ္စည်းဥစ္စာဤချမ်းသာခြင်းတို့သည်ဟွန်တူမုတ်ကြမသွေဖြစ်ကြပါစေကုန်တည်းဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်မြတ်ကြီးကိုစွမ်းသင်္ကန်းကြောင့်စီပစ္စည်း၄ပါးတို့ဖြင့်လှူဒန်းထောက်ပံ့ကြတဲ့သာသနာတက္ကမကြီးဒေါ်ဆန်းတွင်မှုပြုသောအလုံးတော်တရားနာပိဋကပေါင်းသူတော်ကောင်းတို့အတွက်အစဉ်စဉ်ဖြစ်ပါစေလို့ပြီးရတဲ့တရားတော်များကိုဟောကြားပေးပါမယ်။ဟောကြားတဲ့အခါမှာဟောကြားတဲ့အတိုင်းလည်းပဲနာယူနိုင်ကြပါစေ။နာတဲ့အတိုင်းလည်းပဲသိနိုင်ကြပါစေ။သိတဲ့အတိုင်းလည်းပဲကြင်ကြံကြိုးစားပွားများအထောက်နိုင်ကြပါစေဆိုတဲ့စေရနာစန္ဒမေတ္တာများဖြင့်ဟောကြားပေးပါမယ်။တရားတော်များကိုယုတိလေးစားစွာဖြင့်နာယူမှတ်သားကြပါကုန်။ကျွန်တော်ပိဋကတရားရဲ့ကောင်းစီလေးရပါတယ်လေအစဉ်သင်ဖြစ်ပါစေတဲ့ဦးဇင်းတို့ပိဋကဦးဇင်းကသာသနာမေတော်ကြီးဦးဇင်းကိုလာလျှောက်တယ်မှာဦးဇင်းကစဉ်းစားကြည့်တယ်ဘယ်လိုတရားများများဟောပြီးကောင်းလဲစဉ်းစားလိုက်တဲ့ခါကျတော့ဦးဇင်းတို့ကွယ်လွန်လေးပြီးတော့သာသနာတကာကြီးဦးဝိဆန်းကလည်းပဲနေဖို့ရောတည်ဖို့ရောသူတို့အနေနဲ့အစဉ်သင်ဆောင်ရွက်သွားတယ်အခုသာသနာမေတော်ကြီးဒေါ်ဆန်းနဲ့မှုပြုတဲ့မိသားစုတို့အလုံးကလည်းပဲနေဖို့ရောတည်ဖို့ရောအစဉ်သင်ဘဝမှာပူပန်စရာကြောက်ကြစရာဘာမှမရှိဘူးဘဝမှာအစဉ်သင်ဆိုပြီးတော့ကောင်းတဲ့မှာတက်တယ်ဒါကြောင့်မလို့ဦးဇင်းရသာသနာတကာကြီးဦးဝိဆန်းအတွက်ကောသာသနာတက္ကမကြီးဒေါ်ဆန်းနဲ့မှုပြုတဲ့မိသားစုတို့အတွက်ကောဒါဂုဏ်ပြုတဲ့အနေနဲ့အစဉ်သင်ဖြစ်ပါစေလို့အမိရတဲ့တရားတော်များကိုဟောကြားပေးခြင်းပဲဖြစ်ပါတယ်ယနေ့အထိတ်အမှတ်နေနဲ့ကကွယ်လွန်နေပြီးတော့လွန်ခဲ့သော19နှစ်မြောက်ကကွယ်လွန်နေပြီးတော့သာသနာတကာကြီးဦးဝိဆန်းကိုရည်စူးပြီးတော့ပြုလုပ်တဲ့အမတ္တဒါနဓမ္မဒါနပွဲပဲဖြစ်ပါတယ်ဦးဇင်းကမေတော်ကြီးကိုမေ့ကြည့်အခုက19နှစ်မြောက်ဆိုတော့မေတော်ကြီးကကြံတဲ့တရားနာပိဋကတ်တွေတော်တော်အံ့ဩစရာကောင်းတယ်အံ့ဩဖို့ကောင်းတဲ့အချက်တစ်ချက်မေတော်ကြီးတို့မိသားစုကတခါကြီးကွယ်လွန်သွားတဲ့ခါကျတော့လာဇင်မပြတ်နှစ်စစ်မပြတ်လုတ်ခဲ့တယ်ဦးဇင်းတို့ပိဋက16နှစ်ထိ16နှစ်ထိအဲ16နှစ်အတွင်းမှာလုံးဝမပြတ်ခဲ့ဘူးလာဇင်ကောင်းမှုတွေလုပ်တယ်နှစ်စစ်လည်းဒါအထူးနေနဲ့ကောင်းမှုတွေလုပ်တယ်ဦးဇင်းတို့ပိဋကစဉ်းစားကြည့်ကြအဲ့ဒါနော်များသောအားဖြင့်တော့ဦးဇင်းတို့တွေ့ရတာကလူတူဦးတယောက်သိဆုံးပွဲလွန်သွားပြီဆိုရင်ရက်လေလုပ်မယ်လက်ပတ်ကလေးလုပ်မယ်ပြီးလို့ရှိရင်ဂျားထဲမှာပြတ်သွားပြီးတော့အဲ့ဒါတစ်နှစ်ပြည့်လေးပါလေလုပ်တယ်ပေါ့အဲ့ဒါနှစ်နှစ်ပြည့်သုံးနှစ်ပြည့်ဆိုတာကတော့လုပ်တဲ့ပုဂ္ဂိုလ်လည်းလုပ်ကြတယ်မလုပ်တဲ့ပုဂ္ဂိုလ်လည်းမလုပ်ကြဘူးနောက်တော့ပြင်တော့ဒီတစ်နှစ်ပြည့်လောက်ပြီးရင်တော့မှပဲရပ်သွားကြတာများပါတယ်မေတော်ကြီးတို့ပြည်သားစုနေနေရတယ်အဲ့လိုမျိုးသာသနာတကာကြီးဥပ္ပဝိဆန်းရဲ့ကျေးဇူးအနန္တတွေကိုအာယုံပြုပြီးတော့လာဇင်မပြည့်နှစ်စစ်မပြည့်16နှစ်တိုင်တယ်အဲ့ဒါမပြည့်အောင်လုပ်ခဲ့တယ်ဆိုတာလုံနာအံ့ဩစရာကောင်းတဲ့ချက်တစ်ချက်ပါဘာကြောင့်လဲလို့အကြောင်းကိုရှာလိုက်တဲ့ခါကျတော့ဦးဇင်းတို့သိတာတာဝန်ကြည့်လို့ဘာဖြစ်လို့လဲတာဝန်ကြည့်လို့ပြောင်းပြန်နေတဲ့စဉ်းစားကြည့်တာနော်တကယ်လို့ဒါတခါကြီးဥငွေစံဘက်ကတက္ကမကြီးတို့မိသားစုပေါ်မှာတာဝန်မကြည့်ခဲ့ဘူးဆိုရင်အခုလို့လှုပ်ဖြစ်ဖို့လွယ်ပါမလားမလွယ်ဘူးပေါ့နော်အဲ့ဒါတက္ကကြီးဘက်ကလည်းပဲတာဝန်ကြည့်တယ်တက္ကမကြီးဘက်ကလည်းပဲတာဝန်ကြည့်တယ်ပေါ့တာဝန်ကြည့်တဲ့ခါကျတော့
ဦးဇင်းတို့ပြိတ္တာအဲ့ဒါအပြန်လန်ရင်ထဲကိုပြောက်ဘူးလားရင်ထဲကိုရောက်သွားတယ်အဲ့ဒါဒီခိကြီးထဲမှာဦးဇင်းတို့ပြိတ္တာပူညံနေမများဘူးလားအလုံးမတန်များတယ်နည်းနည်းများလဲတတ်ကြဖြတ်ကြမိဘနဲ့သာသမီလည်းတတ်ကြဖြတ်ကြအဲ့ဒါတွေမရှိဘူးလားရှိတယ်ဆိုတာကဘာဖြစ်လို့လဲဆိုတော့တာဝန်မကျေလို့တစ်ဖက်ဖက်ကတာဝန်မကျေတဲ့ခါကျတော့ရင်ထဲကိုရောက်ပါမလားမရောက်ဘူးဦးဇင်းတို့ပြိတ္တာနော်ဒါကြောင့်မလို့ဒါတွေကဦးဇင်းတို့ပြိတ္တာတာဝန်ကျေဖို့ကအလုံးမတန်အရေးမကြီးဘူးလားအပြန်လန်တာဝန်ကျေဖို့အပြန်လန်နားလည်ဖို့ရှိဖို့အရေးမကြီးဘူးလားအရေးကြီးတယ်နော်ဦးဇင်းတို့ပြိတ္တာမတော်ကြီးဦးဇင်းပြောတဲ့ချက်တစ်ချက်ကြီးလေတန်တဲ့ပုံကိုယ်တွေလည်းမှတ်ပြီးအောင်နည်းနည်းတော့ပြောလိုက်အောင်အဲ့ဒါအပြန်လန်နားလည်ဖို့ဆိုတာကတခါတလေမှာတခါကြီးကအလုတ်သွားတယ်ပေါ့အလုတ်သွားတဲ့အခါမှာအလုတ်မှာအစင်မပြေစရာလေးပါလေတခါတလေမှာရှိတတ်တယ်ရှိပြီဆိုလို့ရှိရင်တခါကြီးရဲ့တပည့်တွေရနေပြီးတော့မေတော်ကြီးစီလှမ်းပြီးတော့ဖုံးဆက်ပြီမေတော်ကြီးဆရာကတော့ဘလို့ပဲညာပေါ့လေပြောပြီးဆိုလို့ရှိရင်မေတော်ကြီးကလည်းအိမ်ရောက်လာတဲ့အခါကျတော့စိတ်တခါကြီးစိတ်ချမ်းသာစရာစကားလေးတွေပြောပြလိုက်တယ်ပြောပြလိုက်တဲ့အခါကျတော့တခါကြီးကစိတ်ကြီးသွားအောင်တခါတလေမှာအိမ်မှာအစင်မပြေစရာလေးပါလေရှိတတ်ပြီဆိုလို့ရှိရင်လည်းပဲမေတော်ကြီးကရုံမှရှိတဲ့တခါကြီးရဲ့တပည့်တွေကိုလှမ်းပြီးတော့အကြောင်းကြားမင်းတို့ဆရာကတော့ဘလို့ဖြစ်တယ်ပေါ့စိတ်မကြည်နေစရာလေးပါလေရှိတယ်ဆိုလို့ရှိရင်လှမ်းပြောလိုက်တဲ့အခါကျတော့ရုံရောက်သွားတဲ့အခါကျတော့လေတပည့်ရဆရာရဲ့မျက်နှာမြင်လာတဲ့ကိုကြည့်ပြီးတော့အစင်ပြေပြေလေးဆောင်ရွက်သွားတဲ့အခါကျတော့ဆရာကဦးဇင်းတို့ပြိတ္တာစိတ်မကြည်ရင်တော့မှပဲအကြာကြီးဖြစ်ပါမလားမဖြစ်တော့ဘူးဦးဇင်းတို့ပြိတ္တာဒါအပြန်လန်ဓာတ်လို့ကလူမတန်ကိုရေးကြည့်တယ်မေတော်ကြီးဘက်ကတာဝန်ဘယ်လောက်ကြည်တယ်လဲဆိုလို့ရှိရင်နည်းနည်းတော့ပြောပြတယ်စံတဲ့ပုံပဲဒီအစားတော့ဆိုလို့ရှိရင်လေတခါကြီးကအပြင်းစားဆိုရင်လုံးဝမစားဘူးအဲ့ဒါမေတော်ကြီးချစ်ကြွေးတာပဲစားတယ်အဲ့ဒါတရက်မှာတခါကြီးကတစ်ဖက်စားခြင်းတစ်ဖက်စားခြင်းတဲ့ခါကျတော့မေတော်ကြီးကလည်းမရှိဘူးပေါ့တစ်ဖက်စားခြင်းလည်းဆိုတော့တခါကြီးရဲ့အဖေကတစ်ဖက်တုတ်ပြရတယ်တစ်ဖက်တုတ်ပြရတဲ့ခါကျတော့တခါကြီးကထုံးစံနဲ့ပေးတာဟောဒါဘသူတုတ်တာလဲမေးတဲ့ခါကျတော့တခါကြီးရဲ့အဖေကလည်းသိတယ်လေသူတုတ်တယ်ဆိုရင်တခါကြီးကသူ့သားမစားဘူးအဲ့တော့နင့်မိမတုတ်တာပါလို့လိမ်ပြောပြရတယ်ဆိုအဲ့ဒါနဲ့ပဲမေတော်ကြီးပြန်လာတဲ့ခါကျတော့တခါကြီးကမေတော်ကြီးကိုပြောတယ်တဲ့ငါပြင်လက်ဖက်လေးတုတ်ပေးလိုက်ရသေးတယ်အဲ့ဒါသူ့မေရလည်းခိုက်ခံဖြစ်လက်သေးတယ်လို့ပြောဆိုအဲ့တော့ဦးဇင်းတို့ပြိတ္တာဒီခိကြီးထဲမှာဘာပဲဖြစ်ဖြစ်အပြန်လန်နားလည်မှုရှိဖို့မလိုဘူးလားလို့တယ်နော်ဦးဇင်းတို့ပြိတ္တာကြံတဲ့ဒီထဲမှာတရားနာပြိတ္တာထဲမှာပါတဲ့အဲ့ဒါပုဂ္ဂိုလ်တွေလည်းပဲဒါလေးကနီးယူဖို့တော်တော်ကောင်းတယ်ခုခေတ်ကြတော့အိမ်မှာရှိတဲ့ဆွေဟင်းနေပါရီယာစားလို့တောက်လို့အစင်မပြေတဲ့ခါကြတော့အပြင်းမှာထွက်စားပါအပြင်းထွက်စားရင်နဲ့မဟုတ်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့ပြီးတော့မဟုတ်တာတွေဖြစ်သွားတာတွေမရှိဘူးလားရှိတယ်ဒါကြောင့်မလို့ဘာဖြစ်ဖြစ်အခုလိုအပြန်လန်တာဝန်ကျေဖို့ကအရေးမကြီးဘူးလားအပြန်လန်တာဝန်ကျေတဲ့ခါကျတော့အပြန်လန်ရင်ထဲကိုရောက်သွားရင်ထဲကိုရောက်သွားတဲ့ခါကျတော့ဒါအလျံကိုအဆင်ပြေတယ်ပေါ့အခုပဲကြည်စမ်း19နှစ်ပြည့်သည့်တိုင်အောင်ဦးဇင်းတို့ပြိတ္တာတန်တဲ့ပုံကိုယ်တွေကမမေ့နိုင်ပဲနဲ့ကုသိုလ်ကောင်းမှုတွေလုပ်မပေးဘူးလားဒီနေ့ပွဲရအမတဒါနဓမ္မဒါနအလှပွဲကြီးပဲဖြစ်ပါတယ်ဦးဇင်းတို့ပြိတ္တာဦးဇင်းတဲ့ပတ်သက်တဲ့ပုံကိုယ်တွေထဲမှာနောက်တူရှိတယ်ဒါလည်းဘုဒ္ဓတန်ပြောပြဦးဇင်းတို့မြောက်တကုံဘက်က47ရပ်ကွက်ထဲမှာရွှေပြည်ခိုင်ညာလမ်းဆိုတာရှိတယ်သူ့နာမည်ကဒကမာကြီးဒေါ်တင်တူတဲ့နည်းနည်းလေးတော့ဒါလေးနဲ့မှတ်သားစရာကောင်းပြောပြဒကမာကြီးဒေါ်တင်တူတို့ပြီးသားစုတယ်အအောင်စရာကောင်းတာဟာလားနော်သူလည်းသူတို့တကာကြီးဆုံးသွားတဲ့ခါအဲ့လိုပဲဦးဇင်းတို့ပြိတ္တာလာစင်မပြဲနှစ်စင်မပြဲကုသိုလ်ကောင်းမှုတွေလုပ်တယ်ပေါ့လေအခုဆိုလို့ရှိရင်3နှစ်ကျော်လာလုံးဝမပြတ်သေးဘူး3နှစ်ပြည့်တော့မှဦးဇင်းကမေတော်ကြီးဒေါ်တင်တို့ကိုဦးဇင်းကမေးကြည့်ဟာလားမေတော်ကြီးလို့3နှစ်ပြည့်နေပြီမရသေးဘူးလားလို့မရသေးဘူးဗျာတဲ့အစ်ပြေပါသေးတယ်
အဲ့ဒါနော်အခု3နှစ်နဲ့6လပြီးခဲ့တဲ့27ရက်နေ့ကအကြောင်းကိုဆွန့်လက်ကအဲ့ဒါနော်3နှစ်နဲ့6လပြည့်ဆိုပြီးတော့လေအဲ့ဒါတော်တော်အားဝစကောင်းတယ်အဲ့လိုပဲပေါ့တက္ကကြီးတွေဘက်ကတာဝန်ကြည့်တဲ့ခါကျတော့ဒကမာကြီးတွေဘက်ကလည်းပဲအပြည့်အဝတာဝန်ကြည့်တာပေါ့နော်ဦးဇင်းတို့ရှိသေးတယ်နည်းနည်းလေးဘုဒ္ဓတတ်စီအောင်ပြောပြလိုက်စစ်မိုင်ဘက်မှာနာမည်တော့ထုံးမပြောတော့ဘူးတက္ကကြီးကကုမ္ပဏီတစ်ထေးချမ်းလဲချမ်းသာတယ်ရူပါလည်းဖြောင်းတယ်သူအပြည့်မှာစုပ်အပြည့်မှာစုပ်ပြီးတော့အိမ်ပြန်လာလို့ရှိရင်လည်းပူညံနည်းနည်းလုတ်တယ်ပြောတယ်အဲ့တော့သူတက္ကမဦးစင်းကိုပြောတယ်အပြည့်မှာဘလောက်ပဲစုပ်အိမ်မှာပြဿနာတွေတဲမလာနဲ့နော်အဲ့ဒါအဲ့မှာဦးစင်းကိုတစ်ခါတလေကြတော့ငိုးငိုးဆောက်လေအခုကတော့ဟိုအကုန်လုံးတော့ဦးစင်းကပြောတော့ပါပြောတာလည်းရှိသေးတယ်ဒါပေမဲ့ခုကဟိုဘူရီကိုဖမ်းထားတဲ့ခါကျတော့ကြာဟိုကြားသွားလို့ရှိလို့ရှိရင်သူကဟိုသူတို့တင်များချင်းတစ်ခုဖြစ်မှာဆိုတော့ပြောစရာလည်းကြံသေးတယ်ပြောတော့ပါဘူးတရားထားတော့အဲ့ဒါဟိုအဲ့ဒါမျိုးတွေကရက်ွက်တဲ့မှာတော်တော်များပါတယ်ဒါကတော့ဟိုဦးဇင်းတို့ဒါတရားမဟောသေးဘူးကြိုတင်မေတော်ကြီးရဲ့ဒါအပြန်လန်တာဝန်ကြည်တာလေးကိုကြံတဲ့ပုဂ္ဂိုလ်တွေလည်းနီးယူရအောင်ဆိုပြီးတော့ဦးဇင်းကပြောပြပေးကြည့်မယ်ဖြစ်ပါတယ်ခုတရားရဲ့ခေါင်းစဉ်လေးကိုပြန်ကြည့်လိုက်အောင်ဗါတယ်လေအစဉ်သင့်ဖြစ်ပါစေတဲ့ဦးဇင်းတို့ပိဋကစဉ်းစားကြည့်လောကမှာအရွယ်အမျိုးမျိုးမရှိဘူးလားရှိတယ်အသက်ငယ်ချိန်မှလည်းပဲအစဉ်သင့်ဖြစ်နေဖို့မလိုဘူးလားအိုးလာတဲ့ခါမှလည်းပဲအိုးချိန်မှလည်းပဲအစဉ်သင့်ဖြစ်နေဖို့မလိုဘူးလားနည်းနည်းလေးနားလာတဲ့ခါမှလည်းပဲနားချိန်မှလည်းပဲအစဉ်သင့်ဖြစ်နေဖို့မလိုဘူးလားလိုအပ်ပါတယ်ဦးဇင်းတို့ပြိတ္တာနော်ဒါကြောင့်မလို့ဒီနေ့တော့ဦးဇင်းကဒါလေးကိုအကျစ်ချက်ပြီးတော့အဲ့ဒါလေးကိုပြောပြပေးဖို့ဖြစ်ပါတယ်ဒါဦးဇင်းတို့လည်းပဲအဲ့ဒါလေးကို60နဲ့ကတ်လာတဲ့ခါကျတော့အစစ်စစ်ပြုတ်ဖို့အတွက်ပြည်နေရပြီပေါ့ဗျာဟုတ်လားဒီတော့နေချိန်မှလည်းပဲအစစ်စစ်ပြုတ်ဖို့အရေးကြီးတယ်ဘယ်ချိန်လဲအသက်ငယ်တဲ့အချိန်မှလည်းပဲအစစ်စစ်ဖြစ်တယ်အသက်ငယ်တဲ့အချိန်မှာအစဉ်အဖြစ်ဖို့ဆိုရင်ဦးဇင်းကတတ်မှတ်ကြတာချက်နဲ့ချက်ရှိတယ်နှလုံးသားလည်းလှရမယ်ပညာလည်းတိုက်ရပြောကြည့်ပါဦးထပ်ပြောကြည့်ပါဦးဟုတ်ပြီနှလုံးသားလည်းလှမှပညာလည်းတတ်မှဦးဇင်းတို့ပိဋကအသက်ငယ်ချိန်မှာစီးပွားရေးပဲလုပ်နိုင်ငံရေးပဲလုပ်လူမှုရေးပဲလုပ်အဆင်မပြေဘူးလားပြေတယ်နော်ဦးဇင်းတို့ပြတာနှလုံးသားလှဖို့အတွက်ကိုဦးဇင်းရအချက်5ချက်တတ်မှာတီလာမေတ္တာကရုဏာမုဒိတာဥပေက္ခာပြောကြည့်ပါဦးတီလာမေတ္တာကရုဏာမုဒိတာဥပေက္ခာဟုတ်ပြီအလုံး5ချက်ကိုကျင့်တီလာဦးဇင်းတို့ပြတာကိုကျင့်တီလာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့မြတ်စွာဘုရားပြောတဲ့စကားတွေကတူတူလေးပဲတီလံယာဝစရာတာရူတီလံကိုကျင့်တီလာသည်ယာဝစရာဥဒိတိုင်အောင်တာတုကောင်းပါလေဦးဇင်းတို့ပြတာကိုကျင့်တီလာသည်ဥဒိတိုင်အောင်မကောင်းဘူးလားဒါပါတော့အသက်ငယ်တဲ့အချိန်မှာကိုယ့်ရဲ့သားလေးပဲဖြစ်ဖြစ်သမီးလေးပဲဖြစ်ဖြစ်ငါတို့သားလေးရစိတ်ချရတယ်ငါတို့သမီးလေးရစိတ်ချရတယ်ဆိုရင်ဘယ်နေရာပဲလွတ်အဆင်မပြေဘူးလားပြေတယ်နော်ဘယ်လိုပြေတာဝန်တန်းလောကမှာလည်းပဲတူတူပဲပေါ့နော်ဝန်တန်းလုပ်နေတဲ့ခါမှာအထက်ကလူကြီးတွေကနေပြီးတော့ဒီပုဂ္ဂိုလ်ပါပြီစိတ်ချရတယ်ဆိုတော့လူကြီးကြီးရောက်ရဲ့ပတ်ချက်ရပြီဆိုရင်သူ့အတွက်အဆင်မပြေဘူးလားဒါနာမည်ကောင်းလက်မှတ်ပဲဘယ်လိုပြေတာနော်ဒါကြောင့်မြတ်စွာဘုရားကတီလံယာဝဇရာတာရူတဲ့ကိုจิตတီလာသည်အိုဒီတိုင်အောင်ကောင်းပါလေနည်းနည်းလေးချက်ပြောမယ်ဆိုလို့ရှိရင်တော့တီလံကိုจิตတီလာသည်ယာဝမရဏတိတိတိုင်အောင်မကောင်းဘူးလားစဉ်းစားကြည့်ဘယ်လိုပြတာနော်နောက်ဆုံးထွက်တဲ့ဝင်တဲ့ချုပ်ခံဒီအချိန်လေးကြည့်ပေါ့နော်အဲ့ဒါကိုယ့်ရဲ့အတိတ်ကိုပဲကြည့်အနာဂတ်ကိုပဲမျောကိုจิตတီလာကောင်းတဲ့ပုဂ္ဂိုလ်ဟာအတိတ်ကိုကြည့်လိုက်ပြန်တော့လည်းပဲနောင်တရရရှိပါမလား
မရှိဘူးအနာဂတ်ကိုပြောလိုက်ပြန်တော့လေကိုကျင့်တိလာတွေပြည့်စုံနေတဲ့အတွက်ကြောင့်ငါရဲ့အနာဂတ်တန္တရာသည်ငရဲတိရစ္ဆာန်ပြိတ္တာသူတကယ်လို့ခေါ်တဲ့အပေလေးဖို့ကိုမကြောက်ရောက်ရပဲနဲ့လူပြီးနတ်ပြီးမှာပဲကျင့်လဲပြီးတော့ပါရမီပြည့်တဲ့တနေ့မှာနိဗ္ဗာန်ရွှေပြည်ကြီးကိုဝင်ဆိုင်ရမယ်ဆိုတော့ကိုကျင့်တိလာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီအတိတ်ကိုပဲကြည်ကြည်အနာဂတ်ကိုပဲမျောမျောအစင်မပြေဘူးလားပြေပါတယ်ဦးဇင်းတို့ပြိတ္တာကိုကျင့်တိလာအဲ့ဒါနော်နောက်တစ်ချက်ကဘာလဲဆိုတော့မေတ္တာဆိုတာကကောင်းခွက်ကိုရှာမေတ္တာပြောကြည့်ပါဦးအဲ့ဒါနော်မိမိတို့ရဲ့နှလုံးသားလေးထဲမှာမေတ္တာလေးနဲ့ထုတ်ပွန်းထားနိုင်တယ်ဆိုရင်ဦးဇင်းတို့ပြိတ္တာမိမိရောမအေးချမ်းဘူးလားအေးချမ်းတယ်ပေါ့နော်မိမိလည်းအေးချမ်းတယ်မိမိပတ်ဝန်းကျင်ရောမအေးချမ်းဘူးလားအေးချမ်းပါလေဦးဇင်းတို့မေတော်ကြီးဒေါ်ဆန်းတယ်တခါကြီးကတော့ဦးဇင်းကတခါကြီးကိုကောင်းကောင်းမှတ်မိတယ်မေတော်ကြီးဒေါ်ဆန်းရတော့မေတ္တာနဲ့ပတ်သက်လာလို့ရှိလို့ရှိရင်ဒုမတန်အားဝစရာကောင်းပါလေအဲ့ဒါနော်မေတ္တာအပြည့်ပြည့်တယ်မေတော်ကြီးကအဲ့ဒါသူနဲ့ပတ်သက်တဲ့သာသမီတွေပေါ်မှာလည်းပဲမေတ္တာတွေအပြည့်ပြည့်တယ်သူနဲ့ပတ်သက်တဲ့ပတ်ဝန်းကျင်ပေါ်မှာလည်းပဲမေတ္တာတွေအပြည့်ပြည့်တယ်နောက်သူကိုးကွယ်တဲ့ဘုန်းကြီးတွေပေါ်မှာလည်းပဲမေတ္တာတွေအပြည့်ပြည့်ပါတယ်ဦးဇင်းကမေတော်ကြီးကိုတောက်ပြောတာလည်းမဟုတ်ကျန်တဲ့ပုဂ္ဂိုလ်တွေကနေယူဖို့တော်တော်ကောင်းတယ်ဦးဇင်းကဘေးကနေစဉ်းစားတာအဲ့ဒါဒီလိုမေတော်ကြီးရဲ့သာသမီဖြစ်ခွင့်ရခြင်းသာသမီဖြစ်ခွင့်ရခြင်းရတယ်အလုံးပဒံမှကုသိုလ်ကံကြီးထူပါလားနော်အဲ့ဒါတခါကြီးကြလို့လဲတခါကြီးပေါ့နော်ခုလိုမေတ္တာတရားကြီးမားတဲ့မေတော်ကြီးရဲ့တခါကြီးဖြစ်ခွင့်ရခြင်းမေတ္တာတရားကြီးမားတဲ့မေတော်ကြီးရဲ့သာသမီဖြစ်ခွင့်ရခြင်းဦးဇင်းတို့စိတ်ထဲမှာတော့ဘယ်လိုခံစားရလဲမေတ္တာတရားကြီးမားတဲ့မေတော်ကြီးရဲ့ဦးစီးဖြစ်ခွင့်ရခြင်းပေါ့စိတ်ထဲမှာဦးဇင်းတို့အဲ့လိုခံစားရကြည်ကြည်နက်နက်ကိုခံစားရဒီနေ့တော့မှပဲအမေရိကန်ဦးဇင်းတွေရောက်တာဆရာတော်ဥပ္ပစာလည်းဦးဇင်းပြောပါတယ်အဲ့ဒါဦးဇင်းကငကိုတော့မေတော်ကြီးနဲ့မသိပါဘူးဆရာတော်ဥပ္ပစာနဲ့ပဲသိတာဆရာတော်ဥပ္ပစာကအမေရိကန်ရောက်လာတဲ့အခါမေတော်ကြီးကဆွန့်ကတ်တဲ့အခါကျတော့ဆရာတော်ဥပ္ပစာနဲ့ဆရာတော်တရားလေးချိမြင့်ပေးပါပြောဦးဇင်းကလည်းတရားလေးအိမ်မှာချိမြင့်လိုက်တဲ့အခါကျတော့အဲ့မှာမေတော်ကြီးနဲ့တိသွားတာစတိပါအဲ့တော့အမေရိကန်မှာနေတဲ့ဆရာတော်ဥပ္ပစာဒါမိတ်ဆက်ပေးတာပါအဲ့ဒါသူ့လည်းဦးဇင်းပြောပါတယ်မင်းလည်းကျေးဇူးတင်ပါတယ်ကွာလို့လွန်ပဒံမေတ္တာတရားကြီးမားတဲ့မေတော်ကြီးနဲ့ငါ့ကိုမိတ်ဆက်ပေးတဲ့အတွက်ကြောင့်မင်းငါကျေးဇူးတင်ပါတယ်ဒါမလို့ဦးဇင်းတို့ပြိတ္တာမေတ္တာတရားကအလွန်မတန်ကိုအရေးကြီးပါတယ်အဲ့ဒါနော်မိမိတို့ရဲ့နှလုံးသားထဲမှာမေတ္တာဓာတ်တွေထုံပွန်းထားပြီဆိုရင်မိမိလည်းအေးချမ်းတယ်မိမိပတ်ဝန်းကျင်ရောမအေးချမ်းဘူးလားအေးချမ်းတယ်နော်ခုကကြည့်တယ်မှာဦးဇင်းတို့ပြိတ္တာမေတ္တာတရားအာကြီးတဲ့ပုဂ္ဂိုလ်တွေကနည်းသလားများသလားနည်းတယ်များသောဖြင့်ဒေါသအာကြီးတဲ့လူတွေများတယ်အဲ့ဒါနော်ဘာမှမဟုတ်တဲ့အကြောင်းအရာလေးနဲ့တယောက်နဲ့တယောက်ရိုက်ကြနှက်ကြတက်ကြဖြတ်ကြတယ်မများဘူးလားများတယ်နော်ဦးဇင်းတို့ပြိတ္တာဒါကြောင့်မလို့ဘာပဲဖြစ်ဖြစ်အဲ့ဒါမေတ္တာတရားကိုလေ့ကျင့်ထားဖို့မကောင်းဘူးလားကောင်းပါတယ်နောက်တစ်ခါကရုဏာဦးဇင်းတို့ပြိတ္တာကရုဏာဆိုတာကမိမိတို့အောက်ကံအားဉာဏ်အားနေတဲ့လူမျိုးတွေရောမရှိဘူးလားကံအားဉာဏ်အားနေတဲ့ပုဂ္ဂိုလ်တွေရဲ့ပုံမှာလည်းပဲတတ်နေတဲ့မြတ်ကရုဏာလေးထားပြီးတော့ဆောင်ရွက်ပေးဖို့မလိုဘူးလားလိုအပ်ပါတယ်ကရုဏာနောက်တစ်ခါဘာလဲဆိုတော့မုဒိတာဆိုတာကမိမိတို့တဲ့ယာဒူးတို့စီစေတို့ပညာတို့အားကြီးတဲ့လူမျိုးတွေရောမရှိတတ်ဘူးလားရှိတတ်တယ်ပေါ့နော်သူတို့ရဲ့အပေါ်မှာလည်းပဲများသောဖြင့်တော့ဦးဇင်းတို့ပြိတ္တာဖြစ်တတ်တာကကိုယ်တက်တာမနာလိုဘူးဆိုတဲ့တိုင်ကိုယ်တက်ယာဒူးကြည်လာပြီ
ကိုတဲ့ပညာတွေတက်လာပြီဆိုရင်မုရိဒပဋ္ဌာန်းနဲ့ပဲအိဒပစ္စရိယတွေဘဝင်တတ်ဘူးလားဝင်တတ်တယ်နော်ဦးဇင်းတို့ပြင်တာအိဒပစ္စရိယတော်တော်ဆိုးတယ်မာဇီဆရာတော်ဘုရားကြီးကအရင်တော့ကသူ့ရဲ့ရိတ်တာဟောမှာရေးထားတာရှိတယ်မနာလူကင်းဝင်းတူရှင်လက်ငင်းချမ်းသာရကြမီပြောကြည့်ပါဦးမနာလူကင်းဟုတ်တယ်ဦးဇင်းတို့ပြင်တာလက်ငင်းချမ်းသာတဲ့ပုဂ္ဂိုလ်တွေ့လာပြီဆိုရင်သူတို့ရဲ့ကံဉာဏ်ဝိရိယကြောင့်ချမ်းသာကြတာတိုးတက်ပြီးတော့ချမ်းသာကြပါစေမကောင်းဘူးလားယာရုကြီးတဲ့ပုဂ္ဂိုလ်နဲ့တွေ့တဲ့ခါကျတော့လည်းပဲသူတို့ရဲ့ကံဉာဏ်ဝိရိယကြောင့်ယာရုတွေကြီးကြတာတိုးတက်ပြီးတော့ကြီးနိုင်ကြပါစေမကောင်းဘူးလားကောင်းတာပေါ့နော်အဲ့ဒီလိုပို့ပဲနဲ့အဲ့ဒါကိုယ်တဲ့ယာရုကြီးရင်လည်းပဲမနာလို့ဖြစ်ကိုယ်တဲ့ပညာတွေတက်ရင်လည်းမနာလို့ဖြစ်ဆိုရှင်းပြပါမလားဘုဘကလူကဘာမှမသိဘူးကိုယ့်ရင်ထဲမှာတော့ပူးမနေဘူးလားပူးနေတယ်နော်ဣဒ္ဓပစ္စယပူးနေတာဦးဇင်းတို့ပြိတ္တာနော်ဒါကြောင့်မလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကမုဒိတာထားပါဦးဇင်းတို့ပြိတ္တာနော်နောက်တစ်ချက်ကဘာလဲဆိုဥပ္ပခာဆိုတာအစွန်းတစ်ဖက်ကိုရှောင်ရတာနော်ချစ်ချင်းအစွန်းနဲ့မုန်းချင်းအစွန်းလောကမှာစကားရှိတယ်အချစ်မှာမျက်စိမရှိဘူးတဲ့ဦးဇင်းတို့ပြိတ္တာအချစ်မှာမျက်စိမရှိသလိုအမုန်းမှာရောမျက်စိရှိပါမလားမရှိဘူးလူတယောက်ကမုန်းပြီဆိုလို့ရှိရင်လည်းပဲဒီပုဂ္ဂိုလ်ငါဘယ်လိုတောက်ဖြုတ်ရမလဲပေါ့နော်အဲ့ဒီလိုစဉ်းစားတာတွေမရှိဘူးလားရှိတယ်ဒါမလို့အဲ့ဒါအချစ်မှာမျက်စိမရှိသလိုအမုန်းမှာလည်းမျက်စိမရှိတဲ့အတွက်ကြောင့်ချစ်ချင်းအစွန်းနဲ့မုန်းချင်းအစွန်းကိုရှောင်ပြီးတော့ဥပ္ပခါလေးနဲ့နေနိုင်ရင်မကောင်းဘူးလားကောင်းပါတယ်ဒါမလို့ဦးဇင်းတို့ပိဋကစောစောဦးဇင်းပြောတယ်ငယ်တဲ့အချိန်မှလည်းပဲအစဉ်နဲ့ဖြစ်နေဖို့အတွက်ဆိုရင်နှလုံးသားလေးလှရမယ်ပညာလည်းတက်ရမယ်ဘာလဲလဲဟုတ်ပြီနှလုံးသားလှရမယ်ဆိုတော့စောစောဦးဇင်းအချက်၅ချက်ပြောပြသွားပြီအကျဉ်းချုပ်အပြင်ပေါ့နော်နောက်ဆက်ရနေလည်းရှိနေတဲ့အတွက်ကြောင့်ဦးဇင်းကဒီလောက်ပဲအကျဉ်းချုပ်ပြောထားတာအဲ့ဒါတီလာမေတ္တာကရုဏာမုဒိတာဥပ္ပက္ခဟုတ်ပြီမေတ္တာကရုဏာမုဒိတာဥပ္ပက္ခ၄ပါးကိုဦးဇင်းတို့စာပြရဗျမ္မဝိဟာရ၄ပါးပြောကြည့်ပါဦးဗျမ္မဝိဟာရဗျမ္မဝိဟာရဆိုတဲ့ပါဠိကိုအဓိပ္ပာယ်ဖွင့်မယ်ဆိုနှစ်ချက်ဖွင့်လို့ရတယ်ဗျမ္မဝိဟာရမိမိတို့ရဲ့နှလုံးသားထဲမှာမေတ္တာတို့ကရုဏာတို့မုဒိတာတို့ဥပ္ပခါတို့အပြည့်ချက်ထားတယ်ထက်ထားနိုင်တယ်ဆိုရင်အဲ့ဒါနော်ဒီပုဂ္ဂိုလ်ဟာသူ့ရဲ့နေထိုင်ခြင်းကဘလို့နေထိုင်ခြင်းလဲဆိုရင်မြင့်မြတ်သောနေထိုင်ခြင်းတဲ့ပြောကြည့်ပါဦးဒါဗျမ္မတရာမြင့်မြတ်ခြင်းဆိုတဲ့အ내ကိုခေါ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်မိမိတို့ရဲ့နှလုံးသားထဲမှာကိုจิตသီလကိုအခြေခံတဲ့မေတ္တာတို့ကရုဏာတို့မုဒိတာတို့ဥပ္ပခါတို့ကိုအပြည့်ထည့်ထားမယ်ဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်ဗျမ္မာနဲ့တူသောနေခြင်းမှာဗါတယ်လေလူတော့လူပဲပေါ့ဗျာဒါပေမဲ့လို့သူ့ရဲ့နှလုံးသားထဲမှာမေတ္တာတွေကရုဏာတွေမုဒိတာတွေအပြည့်ထည့်ထားတဲ့အတွက်ကြောင့်သူ့ရဲ့နေခြင်းဒီဘာနဲ့တူသောနေခြင်းလဲဗျမ္မာနဲ့တူသောနေခြင်းဆိုတော့မကောင်းဘူးလားကောင်းတယ်ပေါ့နော်ဒါကြောင့်မလို့ဦးဇင်းတို့ပိဋကအနေနဲ့ဒီဗျမ္မာဝိဟာရတရား၄ပါးဖြစ်တဲ့ကိုจิตသီလကိုအခြေခံတဲ့မေတ္တာတွေကရုဏာတွေမုဒိတာတွေဥပ္ပခါတွေကိုလေ့ကျင့်ထားဖို့မကောင်းဘူးလားကောင်းပါတယ်အဲ့ဒီလိုဆိုရင်မိမိတို့ရဲ့နေထိုင်ခြင်းဒီမြင့်မြတ်သောနေထိုင်ခြင်းတနည်းအားဖြင့်ဗျမ္မာနဲ့တူသောနေထိုင်ခြင်းဆိုတော့မကောင်းဘူးလားကောင်းပါတယ်ဦးဇင်းတို့ပြိတ္တာနော်ဒါနှလုံးသားလှဖို့အတွက်နောက်တစ်ချက်ကတော့ပညာနဲ့တတ်ဖို့မလိုဘူးလားလို့တယ်နော်ဦးဇင်းတို့ပြိတ္တာနော်လိုအပ်ပါတယ်ဦးဇင်းတို့ပြိတ္တာကြည်စံအခုဦးဇင်းတို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကြီးဂျပန်ကိုမသွားဘူးလားဂျပန်ကိုသွားတယ်ပေါ့နော်ပညာတွေမတတ်ဘူးလားပညာတွေတတ်တဲ့ခါကျတော့ဦးဇင်းတို့ပြိတ္တာဘယ်နိုင်ငံပဲသွားအောက်ကြနောက်ကြရှိပါမလားရှိဘူးဒါကြောင့်မို့ဦးဇင်းတို့ပြိတ္တာမြင့်မြတ်တဲ့လူသားမှန်ရင်
နှလုံးသားလည်းလှဖို့ပညာလည်းတက်ဖို့မလိုဘူးလားလိုအပ်ပါတယ်အဲ့ဒီချက်ကလေးကိုမှတ်ထားပြီပါအဲ့ဒါနော်ပြန်ပြောပါအောင်ဗါတယ်လေနှလုံးသားလည်းလှမယ်ပညာလည်းတက်ရမယ်ပြောကြည့်ပါဦးကျွန်တော်ပြတာနော်အခု2010ရောက်ရင်ရုပ်ောက်ပဲရှိဘူးလားရုပ်ောက်ပဲမိမိတို့ကမဲထက်ပဲလို့ဦးဇင်းတို့ကဘယ်ပါတီကိုမဲထက်လို့တော့အဲ့လိုပုဂ္ဂလဒိဋ္ဌာန်နေနဲ့မပြောပါဘူးကိုထက်ပဲပုဂ္ဂိုလ်ကဒီအချက်တစ်ချက်နဲ့ရွေးဖို့မသိဘူးလားနှလုံးသားလည်းပညာလည်းအဲ့ဒါအရေးမကြီးဘူးလားအရေးကြီးတယ်တော့ဦးဇင်းတို့ပြတာလူတယောက်ကစဉ်းစားကြည့်ဦးဇင်းတို့ပြတာနှလုံးသားလည်းလှတယ်ပညာလည်းတက်တယ်ဆိုရင်ဒီပုဂ္ဂိုလ်ကသူ့ရဲ့ကောင်းကျိုးအတွက်သူမဆောင်ရွက်နိုင်ဘူးလားသူ့မိသားစုရဲ့ကောင်းကျိုးအတွက်ကောဆောင်ရွက်နိုင်တာပေါ့သူကိုးကွယ်တဲ့သာသနာတော်ကြီးအတွက်ကောဆောင်ရွက်နိုင်တာပဲသူနေတဲ့နိုင်ငံတော်ကြီးအတွက်ကောဆောင်ရွက်နိုင်တာပဲဦးဇင်းတို့မြန်မာနိုင်ငံတော်ကြီးမှာအထူးအဖြင့်တော့နှလုံးသားလှတဲ့ပညာရှိမျိုးတွေများများကြီးမလိုအပ်ဘူးလားလိုအပ်ပါတယ်ယနေ့သာသနာတကာကြီးဥငွေဆန်းနေတဲ့ကနှလုံးသားလည်းလှတယ်ပညာလည်းတက်တယ်အဲ့ဒီလိုပုဂ္ဂိုလ်ရဲ့ခေါင်းဆောင်မှုကိုရထားတဲ့ခါကျတော့ကျန်တဲ့သာသမီတွေအကုန်လုံးကလည်းပဲနှလုံးသားလည်းလှတယ်ပညာလည်းတက်တယ်ဆိုတော့မကောင်းဘူးလားကောင်းပါတယ်ဦးဇင်းတို့ပြိတ္တာအဲ့တော့ငယ်ရွယ်နေတဲ့အချိန်မှာဒီအချက်တစ်ချက်နဲ့ပြည်စုံတဲ့ပြည်စုံနေအောင်ကြိုးစားမယ်ဆိုရင်စောစောကဦးဇင်းပြောတယ်အတ္တထစရိယမိမိတို့ရဲ့ကောင်းကျိုးတွေရောမဆောင်ရွက်နိုင်ဘူးလားညာတတ္ထစရိယမိဘဆွေမျိုးတွေရဲ့ကောင်းကျိုးကိုမဆောင်ရွက်နိုင်ဘူးလားလောကတ္ထစရိယသူကိုးကွယ်တဲ့သာသနာတော်ကြီးရဲ့ကောင်းကျိုးသူနေတဲ့နိုင်ငံတော်ကြီးရဲ့ကောင်းကျိုးအတွက်ကိုမဆောင်ရွက်နိုင်ဘူးလားဆောင်ရွက်နိုင်ပါတယ်ဒါကြောင့်မလို့ဦးဇင်းတို့ပိဋကအဲ့ဒါနှလုံးသားလေးလှဖို့ပညာလေးတက်ဖို့မိမိတို့ရဲ့ခေါင်းထဲမှာအပြည့်ထည့်ထားဖို့မလိုဘူးလားလိုအပ်ပါတယ်ဦးဇင်းတို့ပိဋကနော်အဲ့တော့အသက်ငယ်ချိန်မှာအစင်သစ်ဖြစ်နေဖို့ဆိုရင်ဒီချက်တစ်ချက်နဲ့ပြည်စုံနေဖို့မလိုဘူးလားလိုအပ်ပါတယ်ဒီချက်တစ်ချက်ကပြည်စုံနေတယ်ဆိုရင်ဒီပုဂ္ဂိုလ်အတွက်ကတော့ခုနကဦးဇင်းပြောသလိုပဲအဲ့ဒါအရာရာတိုင်းအတွက်အစင်သစ်ဖြစ်မနေဘူးလားဖြစ်နေပါတယ်နောက်တစ်ချက်စစ်ကြည့်လိုက်အောင်ဦးဇင်းတို့ပိဋကအသက်ခန္ဓာဆိုတာကဦးဇင်းတို့ပိဋကတည်တတ်နေမှာလားပျောက်လွဲနေမှာလားအသက်ရွယ်ရလာတဲ့ခါကျတော့ဥမာ80 80 90စသည်ဖြင့်အသက်ကြီးလာတာပေါ့နော်ကြီးလာတဲ့ခါကျတော့ဦးဇင်းတို့ပိဋကအဲ့ကြီးတဲ့ချိန်မှလည်းပဲအိုတဲ့ချိန်မှလည်းပဲအစင်သစ်ဖြစ်နေဖို့မလိုဘူးလားတော့တယ်ဦးဇင်းတို့ပိဋကနော်အဲ့ဒါဥရနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ရောဆရာတော်ဘုရားကြီးမိန့်တဲ့စကားလေးတစ်ခုရှိတယ်အဲ့ဒါဥပေနဲ့ဥကျွဲတဲ့ဆရာတော်ကလောကီစာတွေကသိပ်ပြီးကြည့်တာဆရာတော်စကားအရန်တက်ရောဆရာတော်ကတောက်ကြတာဆရာတော်ဥတီရိကတောက်ကြသားတွေကရောတော့စကားတက်တာညာအဲ့ဒါနော်ဥပေနဲ့ဥကျွဲတဲ့ဦးဇင်းတို့ပိဋကအဲ့ဒါလေးကိုထူးမှတ်တာဘာနဲ့ပါလဲဥပေနဲ့ဥကျွဲပါဗျာအဲ့ဒါဥပေဆိုတာကအဲ့ဒါနော်အသက်ကြီးလာတဲ့ခါကျတော့စီစဉ်ဥစ္စာကလည်းမရှိပညာတွေကလည်းမရှိအသိပညာအတတ်ပညာတွေကလည်းမရှိဆိုတော့သူ့ကိုဘယ်လိုပြောမလဲအိုပယ်ပဲအဲ့လိုပုဂ္ဂိုလ်ဆိုတော့သာသမီရစမပယ်ဘူးလားပယ်တတ်တယ်ပေါ့နော်အိုကျွဲဆိုတာကစီစဉ်ဥစ္စာတွေကလည်းရှိတယ်ဦးဇင်းတို့ပိဋကအသိပညာအတတ်ပညာတွေလည်းရှိတယ်ဆိုရင်ဘာဖြစ်မလဲအိုကျွဲဖြစ်နေဖို့မလိုဘူးလားအိုကျွဲဖြစ်နေဖို့အတွက်ကစောစောကဦးဇင်းပြောတဲ့အသက်ငယ်ချိန်မှာနှလုံးသားကလည်းကြမ်းမယ်ပညာလည်းမတတ်ဘူးဆိုရင်အိုကျွဲဖြစ်ဖို့လွယ်ပါမလားမလွယ်ဘူးပေါ့ယနေ့ဦးဇင်းတို့ပေတော်ကြီးဒေါ်ဆန်းတွင်နေတဲ့ကတော့အဲ့ဒါနော်အခုအသက်က80ကျော်တိတက်အောင်အဲ့ဒါနော်ဘာမှလူလီသိမရှိပါဘူးအဲ့ဒါသာသမီတွေကလည်းပဲအဲ့ဒါတစ်ခါတလေမှာသမီးဖြစ်တဲ့မတ်စာဆိုလည်းဦးဇင်းကတစ်ခါလေးဖုံးဆက်စကားပြောနေတယ်သမီးကလည်းပြောပါတယ်ဒါအမေမျက်နှာပဲကြည်နေရတယ်အဲ့ဒါလေအကုန်လုံးကသာသမီတွေဒါတပတ်တီရအစအဲ့ဒါမေတော်ကြီးမျက်နှာလေးပဲကြည်နေရတာပေါ့နော်အဲ့ဒါဥကျွဲဖြစ်နေတာဒါမလို့ဦးဇင်းတို့ပိဋကဒါတော့ခေါင်းထဲမှာထည့်ထားဖို့မသိဘူးလားတချို့ကြတော့အိုးပဲဆိုတာကဦးဇင်းတို့တစ်ခါတလေမှာ
ဦးဇင်းတို့ပိတာအဲ့ဒါမျိုးတွေတော်တော်များများတွေ့ပါတယ်အသက်ကြီးလာတဲ့ခါကျတော့ဟာလားနော်စောစောဦးဇင်းပြောသလိုပဲအသိပညာအတတ်ပညာတွေကလည်းပဲဘာမှမရှိစီစဉ်ဥစ္စာလည်းမရှိဆိုတော့လွယ်ပါမလားမလွယ်ဘူးအဲ့တော့ဦးဇင်းတို့ပိတာဘုရားရှိခိုးတော်မြတ်ကြီးကအဘိနတုတ်ပါလေဇရဓမောပိဇရအနာတိတောတတ္တဝါတိုင်းတတ္တဝါတိုင်းဟာဇရဓမောဥခြင်းသဘောတရားရှိတယ်ဇရအနာတိတောဥခြင်းသဘောတရားကိုမလွန်ဆန်နိုင်ဘူးဒီသဘောတရားလေးကိုအဘိနပစ္စဝကိတ္တမပြတ်စေစားဆင်ခြင်ပြီးပါဦးဇင်းတို့ပိတာဦးဇင်းကအဲ့ဒါလေးကိုကြီးလာတယ်ဆိုတော့တော်တော်သဘောကျတယ်ငယ်ငယ်တော့ကတော့ဒီလိုပါပဲဝေးသိနေတဲ့ရွတ်ကြရှိရပါဗျာဒါပေမဲ့အပတ်တမဲ့ကြီးလာတဲ့ခါကျဟုတ်တယ်ဦးဇင်းတို့ပိတာအသက်ကြီးလာတဲ့ခါမှာဦးဇင်းတို့ပိတာအစင်စစ်ဖြစ်နေဖို့အတွက်ကငယ်ငယ်တော့ကအလုတ်မလုတ်ခဲ့ရင်လွယ်ပါမလားမလွယ်ဘူးဦးဇင်းတို့ပိတာနော်အသက်ငယ်တဲ့အချိန်မှာလည်းပဲအဲ့ဒါစဉ်းစားထားငါတို့အသက်ကြီးလာတဲ့ခါမှာအလုံးအစင်စစ်ဖြစ်နေဖို့အတွက်အသက်ငယ်တဲ့အချိန်ကနေပြီးတော့ကြိုးစားအထုတ်ဖို့မတင်ဘူးလားတင်တယ်ဆိုတော့ဦးဇင်းပြောသလိုပဲဦးကျွယ်ဖြစ်နေဖို့အရေးမကြီးဘူးလားအရေးကြီးပါတယ်နည်းနည်းဆိုလိုက်ပါအိုရမိဘေးမလာသေးမျောတွေးစင်ခြင်းပါဆိုကြည့်ပါဦးဟုတ်ပြီဖျားရှင်ကိုယ်တော်မြတ်ကြီးကအိုခြင်းသဘောတရားကိုလေးလေးနက်နက်စဉ်းစားဆင်ခြင်ပါနံပါတ်1ကဆင်ခြင်ရဆင်ခြင်ပြီးတော့ဦးဇင်းတို့ပိတာအစင်နဲ့ပြင်ထားဖို့မလိုဘူးလားငါတို့အသက်ကြီးလာပြီ80 80 90စသည်ဖြင့်ကြီးလာတဲ့အခါမှာဦးဇင်းတို့ပိတာစီးပွားရေးတွေကလည်းပဲမလုံနိုင်တော့အဲ့ချိန်ကြမှာဦးဇင်းတို့ပိတာစီးပွားရေးလုပ်လို့အဆင်ပြေပါဦးမလားမပြေတော့ဘူးတရားကအစဦးဇင်းတို့ပိတာအကျိုးမှန်တဲ့ကြိုးစားဖို့လွယ်ပါမလားမလွယ်တော့ဘူးအသက်ကြီးသွားပြီဆိုလို့ရှိရင်ဦးဇင်းတို့ပိတာထက်ထက်တန်တန်ရှိတော့ဒါကြောင့်မလို့ဦးဇင်းတို့ပိတာအသက်ငယ်တဲ့အချိန်ကနေပြီးတော့ကြိုတင်ပြီးတော့ဆောင်ရွက်ထားဖို့မသိဘူးလားသိပါတယ်အဲ့ဒါနော်ဆိုလိုက်ပါမအိုရမီပါရမီငါသည်ဖိမတင်တော်မီမအိုရမီပါရမီငါသည်ဖိမတင်တော်မီမအိုမီလေးမှာမိမိတို့အနေနဲ့လှုပ်တဲ့လှုပ်ထက်တဲ့လောကီကိစ္စလောကုတ္တရာကိစ္စတွေကိုကြိုတင်ပြီးတော့ဆောင်ရွက်ထားမယ်ဆိုရင်အိုတဲ့ချိန်မှလည်းပဲအစင်သင့်ဖြစ်မနေဘူးလားပူဇော်ရှိပါမလားစီပွားရေးအတွက်လည်းပူဇော်မရှိသာသမီအတွက်ကောပူဇော်ရှိပါဦးမလားမရှိတော့ဘူးအဲ့တော့အိုးချိန်မှလည်းပဲအစင်သင့်ဖြစ်အောင်လှုပ်ထားဖို့မသိဘူးလားဒါကြောင့်မလို့ဦးဇင်းတို့ပိတာအိုရာနဲ့ပတ်သက်ပြီးတော့တစ်စဉ်းစားဆင်ခြင်ပါစဉ်းစားပြီးပြီဆိုလို့ရှိရင်အစင်သင့်ဖြစ်အောင်လည်းပဲဆောင်ရွက်ထားဖို့မသိဘူးလားသိပါတယ်ဦးဇင်းတို့ပိတာချက်နောက်တစ်ချက်ဆက်ကြည့်လိုက်ဦးဇင်းတို့ပိတာအသက်ခန္ဓာအရာဇာတိလို့ခေါ်တဲ့ပဋိသန္ဓေမှာရလာဆိုရင်ခန္ဓာရဲ့သဘာဝအရာကစရာဥမယ်ဗျာတိနာမယ်မလားဘူးလားအဲ့နာချိန်မှလည်းပဲအစင်သင့်ဖြစ်နေဖို့မလိုဘူးလားလိုအပ်တယ်ဘုရားရှင်ကိုရောမြတ်ကြီးကတတ္တဝါတိုင်းတတ္တဝါတိုင်းဟာဗျာတိဓမ္မောဗျာတိနာတိဗျာတိဓမ္မောနာခြင်းသဘောတရားရှိတယ်ဗျာတိနာတိတော့နာခြင်းသဘောတရားကိုမလွန်ဆန်နိုင်ဘူးဒီသဘောတရားလေးကိုလည်းအဘိဓမ္မာပစ္စဝကိတ္တမပြတ်စဉ်းစားဆင်ခြင်ပြီးပါဟုတ်တယ်ပထမအဆင့်ကစဉ်းစားရမယ်ဒုတိယစဉ်းစားပြီးရင်ဘာလုပ်ရမလဲအစင်သစ်ပြင်ထားဖို့မလိုဘူးလားလိုအပ်တယ်ဦးဇင်းတို့ပြင်တာနော်ဒါကြောင့်မလို့ဦးဇင်းတို့ပြင်တာနာကြီးစိုးကြီးနဲ့ပတ်သက်ပြီးတော့ဒါဦးဇင်းဆောင်ရွက်ထားတာလေးကိုဦးဇင်းစဉ်းစားထားတာလေးကိုလည်းအနည်းငယ်ပြောပြပေးပါမယ်ဦးဇင်းကတော့နံပါတ်1အနေနဲ့စောစောဦးဇင်းပြောရတာ
ဇာတိလို့ခေါ်တဲ့ပဋိသန္ဓေမှာရလာပြီဆိုရင်ဇရာအိုမယ်ဗျာတိနာဒီသဘောတရားကတော့ဒါပါပဲအဲ့တော့စဉ်းစားကြည့်စမ်းဦးဇင်းတို့ပဋိသန္ဓေပဲဒီနာခြင်းစုပ်ကြီးကိုဦးဇင်းတို့ပဋိသန္ဓေတွေ့ကျင်တဲ့လူရှိပါမလားဘယ်သူမှမတွေ့ကျင်နာနာကောင်းမှမကောင်းတာဟုတ်ပြီမတွေ့ကျင်ဘူးဆိုပေမဲ့လို့လေရှောင်လို့ရပါမလားရှောင်လို့မရဘူးဦးဇင်းတို့ပြတာနော်ဒီဓမ္မတာကဘယ်သူမှရှောင်လို့မရကိုကကုသိုလ်ကံအားကောင်းတဲ့ဆိုရင်နည်းနည်းပဲတွေ့ရအဲ့ဒါနော်နည်းနည်းတွေ့တာနဲ့များများတွေ့တာတော့မကွာဘူးလားကွာတာပေါ့နော်ဒါကြောင့်မလို့တိဦးဇင်းတို့ပြတာဦးဇင်းကစဉ်းစားတာနာခြင်းစုနဲ့ပတ်သက်လာလို့ရှိရင်တိနံပါတ်1အနေနဲ့ကမနာအောင်ကိုကဂရုစိုက်ဖို့မလိုဘူးလားလိုအပ်တယ်ပေါ့နော်အဲ့ဒါမနာအောင်ကိုကဂရုစိုက်တာဦးဇင်းတို့ဗမာစကားရှိပါတယ်ကာကွယ်မှုဒီကုသတိတဲ့ကောင်း၏တဲ့ပြောကြည့်ပါဦးကာကွယ်မှုဒီကုသတိတဲ့ကောင်း၏တတ်တဲ့ပြတော့ကြိုတင်ပြီးတော့ကာကွယ်ထားဖို့မသိဘူးလားသိပါပါဗျာသိတာပေါ့နော်ဦးဇင်းတို့ပြတာရှောင်တင်တာရှောင်လှုပ်တင်တာလှုပ်ဟုတ်တယ်မလားရှောင်တင်တာလည်းရှောင်ရမယ်လှုပ်တင်တာလည်းလှုပ်ဖို့မလိုဘူးလားဆရာဝန်ကြီးတယောက်နဲ့နာမည်ထုတ်ပြောလို့ရပါတယ်စီနေကြောက်ကထုတ်ခုဆရာဝန်ဒေါက်တာတိုးရင်လည်းဦးဇင်းနဲ့စကားနည်းနည်းပြောပြတာပြောပြတဲ့ခါကျတော့ဆရာလို့ဦးဇင်းကကြက်ပိုင်နဲ့ပတ်သက်လာလို့ရှိရင်၃ချက်တတ်မှတ်ထားတယ်ဆရာအနေနဲ့အဲ့ဒါလေးကိုစဉ်းစားပေးပါဦးဟောဦးဇင်းပြောပါအောင်ပုံပုံနဲ့ဆရာကြီးကဆရာကတော့ဦးဇင်းကနံပါတ်1တင်နေရတော့ရှောင်တင်တာရှောင်တယ်အဲ့ဒါနော်အဲ့ဒါရှောင်တင်တာရှောင်တယ်ဆိုတာကကိုယ်ခန္ဓာကိုယ်နဲ့ကိုယ်ကျမ်းမာရေးကိုထိခိုက်တဲ့အစာအာဟာရတွေလည်းရှောင်ဖို့မသိဘူးလားသိတယ်ပေါ့နော်မတော်ကြီးဒေါ်ဆန်းမဲ့မိသားစုကတော့တော်တော်ကံကောင်းပါတယ်မတော်ကြီးကအစာအသောက်ဆိုလို့ရှိရင်အရန်ဂယုစိုက်တဲ့အခါကျတော့ဦးဇင်းတို့ပိဋကကျန်တဲ့သားသမီးတွေနေရတာအဲ့ဒါတကယ်ကိုစုကြည်လက်ကြည်ရတယ်အဲ့ဒါပေါ့နော်အဲ့ဒါဦးဇင်းတို့လည်းပဲတခါတလေမှာစွန်းစားကွန်းစားကြွတဲ့အခါမှာစိတ်ထဲမှာတခါတလေမှာထိတ်ပြီးတော့စားရတယ်ဖုံးရတဲ့အိတ်လည်းစီးတတ်တယ်စိတ်ထဲမှာတမျိုးကြီးပေါ့တခါတလေမေတော်ကြီးအိတ်ကိုကြွပြီးဆိုလို့ရှိရင်ဦးဇင်းတို့ဘယ်တော့မှမထင်ဘူးမေတော်ကြီးကကော်ဖီဆိုလို့ရှိရင်လည်းခြိုက်တယ်တခြားဟင်းတွေလည်းအဲ့လိုပဲမေတော်ကြီးကတ်တာတန်ကြတော့ဦးဇင်းစိတ်ထဲမှာရဲတန်တရားဘာမှမရှိပဲနဲ့ဖုတ်ပေးရဲတယ်ပေါ့နော်အဲ့ဒါဦးဇင်းကြောက်ပါဆိုလို့ရှိရင်ဦးဇင်းပြောတာအဲ့လိုပေါ့နော်စီတွေကိုရှော့ပြီးတော့သုံးဖို့ဦးဇင်းတို့မြန်မာလူမျိုးတော်တော်များများကစီပြန်ဆိုတာကြီးကိုတော်တော်များများသဘောကျတယ်ဦးဇင်းတို့ပြတာနော်စီပြန်ကြီးကဒီခေတ်မှာခစ်ရှိသေးရဲ့လားမရှိတော့ဘူးစီတွေတိတ်မထင်တော့နောက်တော့ကငံနဲ့အစားစားပေါ့နော်အဲ့တော့ဦးဇင်းကနံပါတ်1စောင့်တင်တာစောင့်နံပါတ်2ကလှုပ်တင်တာလည်းလှုပ်တင်တာဆိုတာကဦးဇင်းကကျမ်းမာရေးလေ့ကျင့်တဲ့တစ်ခုကိုယောဂလေ့ကျင့်တယ်အဲ့ဒါလေးလည်းဦးဇင်းမှတ်မှန်ကျင့်နံပါတ်2နံပါတ်3ကတရားလည်းမှတ်မှန်ထိုင်အဲ့ဒါနော်တရားထိုင်တာကဦးဇင်းတို့ပြိတ္တာနိဗ္ဗာန်ဆိုတာကိုအတာထားလိုက်အဲ့ဒါနော်တရားထိုင်တော့စိတ်မကြည်ဘူးလားစိတ်မကြည်စိတ်ကြည်တော့ရုပ်တွေရောမကြည်ဘူးလားစိတ်ကိုရုပ်ကိုကြည်တယ်ဆိုရင်ကျမ်းမာရေးအတွက်အထောက်အကူမပေးဘူးလားပေးတယ်တော့ဦးဇင်းတို့ပြိတ္တာဒါကြောင့်မလို့ဦးဇင်းတို့ပြိတ္တာတရားကိုမဖြစ်မနေထိုင်ဖို့ရောလေ့ကျင့်ထားဖို့မသိဘူးလားသိတယ်နော်ဦးဇင်းက58က56လောက်ကစပြီးတော့ဦးဇင်းကအဲ့ဒါတွေကြည့်ပြသွားဟိုးရင်တော့ခက်ချင်းချင်းပြောရမယ်ဆိုလို့ရှိရင်ထိုင်တဲ့ခါလဲထိုင်ပြတယ်မထိုင်တဲ့ခါလဲမထိုင်ပြဖို့အဲ့56လောက်ကစပြီးတရားမထိုင်ရရင်မနေနိုင်ဘူးဖြစ်သွားတယ်ခက်ချင်းချင်းပြောရင်တရားကိုဆွဲသွားတယ်အဲ့ဒါနဲ့ဦးဇင်းဆရာဝန်ကြီးကအဲ့ဒါတွေပြောပြတယ်ဆရာကလည်းဦးဇင်းဒီ3ချက်ကိုလိုက်နာတယ်ဆရာကြီးကမပြောတယ်ဘုံဘုံနဲ့အဲ့လိုဆိုရင်ဘုံဘုံကိုရွှေတစိမ့်ပေးရမယ်အဲ့ဒါနဲ့ပဲဆရာကြီးကဝိတ္တုရိယမှာထိုင်တတ်တာလေဘုံဘုံနဲ့မဒီတဲ့ချက်ကလောက်အောင်နဲ့ဘုံဘုံ60နာနဲ့ကတ်နေပြီဆိုတော့လိုက်လာခဲ့ပါဆိုတော့ဦးဇင်းလည်းဆရာကြီးနဲ့မဒီတဲ့ချက်ကလောက်ထားပါတယ်အဖြေတွေကတော့ရတယ်ဦးဇင်းလည်းမအားသေးတာနဲ့ဆရာကြီးစီမသွားဘူးအဲ့ဒါနော်ထားတော့ဒါမလို့နာကြီးဆုံးနဲ့ပတ်သက်လာလို့ရှိရင်အဲ့ဒါကြိုတင်ပြီးတော့ကာကွယ်ထားဖို့မသိဘူးလားသိတယ်ပေါ့တစ်ချက်ပေါ့နော်ဟုတ်ပြီဘလောက်ပဲလုပ်လို့ဦးဇင်းတို့ပိဋကအချိန်တန်းလာလို့ရှိရင်တော့ယောဂဆိုတာမလာတတ်ဘူးလားလာတတ်တယ်ဦးဇင်းတို့ပိဋကနော်လာပါပဲယောဂတစ်ခုခုလာပြီဆိုရင်လည်းပဲ
ဦးဇင်းတို့ပိဋကအဲ့ယောဂဆုံးကြီးကိုကျုပ်ထိုက်တဲ့လောက်တော့ကြော်ဖို့မလိုဘူးလားအကောင်းဆုံးရင်ဆိုင်နိုင်ဖို့မလိုဘူးလားလိုအပ်ပါတယ်ဦးဇင်းတို့ပိဋကနော်လိုအပ်တဲ့ဆိုတော့နံပါတ်1ကတော့ယောဂဖြစ်ဘာလို့ဆေးမကူရဘူးလားကူရမှာပဲမကူလို့မရဘူးဆေးလည်းကူရမှာဟုတ်ပြီဆေးကူရုံနဲ့ပြည်စုံပြီလားဆိုရင်ဘယ်လိုပြောမလဲမပြည်စုံသေးဘူးဒုတိယတရားနဲ့ကုဖို့မလိုဘူးလားတရားနဲ့ကုဖို့လိုတယ်ဆိုတော့ဦးဇင်းတို့ပိဋကစဉ်းစားကြည့်ကြကျမ်းမာရေးမကောင်းမှတရားထိုက်တယ်ဆိုရင်အဆင်ပြေပါမလားမပြေဘူးအဲ့တော့မိမိကကြုံတင်ပြီးတော့ဦးဇင်းတို့ပိဋကလှုပ်ချရင်ကောင်းမလားကောင်းတယ်နော်ဦးဇင်းတို့ပိဋကဦးဇင်းနဲ့တည်တဲ့ဒကမာကြီးတယောက်ရှိတယ်အသက်က80ကျော်နေအဲ့ဒါနော်နာမည်တော့ထုံပြောတော့ပါဘူးမပြောသင့်ဘူးနေနောက်ဆုံးချိန်ရောက်တယ်နေလုံးဝမကောင်းဘူးမကောင်းတဲ့အခါကျတော့ဦးဇင်းကတရားကိုလေးဖွင့်ပေးတာဒကမာကြီးအဲ့ဒါတရားလေးနားထောင်ဆိုကြားလာတဲ့ခါဒကမာကြီးကမပြောတယ်ဖုံဖုံနဲ့နားကြီးတယ်အဲ့ဒါနော်ပြောချင်တာကကိုကြမ်းကြမ်းမှမှရှိတဲ့အချိန်မှာတရားနာတရားအထုတ်ဖို့မသိဘူးလားသိတယ်အဲ့လိုမဟုတ်ဘဲနဲ့တော့ဦးဇင်းတို့ပိဋကနေမကောင်းတဲ့ချိန်ကြမှာဘေးကနေပြီးတော့အဲ့ဒါတရားနာပါတရားအထုတ်ပါဆိုရင် तू ကအစဉ်ပြေပါမလားမပြေတော့ဘူးအဲ့တော့ကြိုတင်ပြီးတော့လှုပ်ထားဖို့မသိဘူးလားအဲ့ဒါနော်နည်းနည်းလက်ဆိုပါဦးသင်္ကာလေးတစ်ခုလောက်ညဉ့်ညူမရှိတတိမမေချိန်လေးတိပြန်မျက်လံကြောဆွဲမရှိဘဲနဲ့တိလည်းမတောင့်တင်ပုံနှံ့ကင်းသည်ကျိုးရင်ဝိပဿနာတကိုးဒီအဲ့တော့စောစောပြောသလိုပဲဇာတိလို့ခေါ်တဲ့ပဋိသန္ဓေမှာရလာပြီဆိုရင်စရာအိုမယ်ဗျာတိနာမယ်ဒီဓမ္မတာကိုကြုံလုံးနေတဲ့ပုံကိုရှိပါမလားမရှိဘူးကြုံနိုင်တော့ကောင်းတာပေါ့လားနားရဲဆိုတော့ကောင်းမှမကောင်းတာဘူးဦးဇင်းတို့ပိဋကအနာကြီးမပြောပါနဲ့သွားကြိုက်တာကိုရှင်ပြေပါမလားမပြေဘူးပေါ့နော်ဒီတော့ငါတို့အနေနဲ့စဉ်းစားရမှာကနာကြီးဆိုးကြီးနဲ့တွေ့လာတဲ့အချိန်မှလည်းပဲကိုကအစင်သစ်ဖြစ်နေအောင်လှုပ်ထားဖို့မသိဘူးလားဆိုတော့ပါနာယမိဘေမလာသေးမျောတွေးစင်ခြင်းပါနာယမိဘေမလာသေးမျောတွေးစင်ခြင်းပါဆိုကြည့်ပါဦးမမျောလင့်ပဲယုံကနေနာလဲနာနိုင်သည်မမျောလင့်ပဲယုံကနေနာလဲနာနိုင်သည်ဆိုကြည့်ပါဦးမနာယမိပါရမီငါသည်ပြမတင်တော်မီဆိုကြည့်ပါဦးဟုတ်ပြီဦးဇင်းတို့ပိဋကမနာယမိမှာကြိုတင်ပြီးတော့လှုပ်တဲ့လှုပ်ထိုက်တာလှုပ်ထားမယ်ဆိုရင်နာကြီးစိုးကြီးနဲ့ကြုံတွေ့တဲ့အခါမှာအစင်နဲ့ဖြစ်မနေဘူးလားဒီနေရာမှာမဟုတ်ဆရာတော်ဘုရားကြီးခန္ဓာဝင်ချကန်နေမှာအဲ့ဒါတော့သူ့ရဲ့တာဝကတွေမှားသွားတဲ့စကားလေးကတော်တော်ကောင်းတယ်အဲ့ဒါလေးတော့လက်ဆောင်ပြောလိုက်အောင်မဟုတ်ဆရာတော်ဘုရားကြီးကသူ့ရဲ့တာဝကတွေလေတတ္တဝါတိုင်းကြုံတွေ့ရမယ်နာကြီးဆိုးကြီးတွေကိုတဲ့ကြော်လုံးအောင်အထုတ်ကြပါမမိတ်မလျော့နေကြီးကြပါဦးဇင်းတို့ပိဋကမှားသွားတယ်နော်လူမနာမှတ်ထားဖို့မကောင်းဘူးလားမှန်ပြောမယ်
Tatowaran, Joguyame, Ludaran, Joguyame, Wurena Sujiri, Wurena Janjiri, Jolo, Atujama, Mamimbalio, Nijama. Was no big that. Do you Wurena Janjiri, Jobo, Jimjula? Yiji Suro, Uzia, Mogusara, Yagasali, and the Chibi, Jopia, Uzia Sudan, Jopia, no? Hobby. Can't I see you? Wouldn't I oversee that? Wouldn't I see that? You know, Peter, no? I wouldn't have so needed Jobo, Jimjula. Tamanero Jobamla. Jobo, you know, that's what we are. Can't I go direct? No? Wouldn't I can't? Dinyama Kanagabaron, Joro. Wouldn't I can't go direct? Nini Peter. Wouldn't I do but the name? Wouldn't I wait campana? Dojibao? Wouldn't I do but the Nasuraga? Wouldn't I go Dayachi? Wouldn't I wait campana Suraga? Wouldn't I go Quabiro Chira? No? Dayachi, Quabiro Chi, Dojibao? Wouldn't I do but the Nasuraga? Wouldn't I go Dayachi? Tayajireka, Nakubata, no? Arano, Pajusa Robia, Horatema, the Kaladi Java. Arano, Tinkari Prato Pata. Kanago Jireka, Blue Tiamis. Prado, Turubani Apijiba. Prado, Kalopata Biba, Parale. Turubani Apijiba, no? Uma, Nare Bono. Nara Solusi, Nara Tomalo, Nara Ligu Gini. Was no Brida? A G cane, Ginia, Manabale? Tania Biobesuin, a shoe cane, Sunia. Dodivao? Diniama, a shoe canga, Wurenabo, no? Sure Yanga, Sure Yanga. Was no begging Siparema. Pinya Begin Napane, Tamadi Begin, Toba. Dojibao? Pinya Begin Napane, Tamadi Begin, Toba, Karaka Begin, Navalu Kore, Tenia be Sunya Navalu Kore. Mimi do it Tanama, was no Pita. Sure Navaga, Akola, Suyin, was no Pita, no? Wouldn't Jirekama? Wurinaga Tata, Jiranga Tata Sutu, Quemdala, Quedare, Aluma Bolo Sirosino, Sure Yanga, Uzuno Pita, Anne Rechi Masroshi, Shoni, no? Arano, Nare Sirosile, Arano, Najoia Nalaida, Nakonia Kaileda, Nabagia Nalaida, and Sadi Yoja. Wurinanga is Shoni, no? Araga Papiro Lesuni, Surenya, Anelo. Surenya, Akongo de Chile de Cadaro, Wurinaga Tata, Chirenya, Tata, Quemdala, Tadablo, Prado, Duroba, and the Apitiba, Nare Solusi in Neve, Uzuno Pita, Nare Bologna. How dala? Chine Solusi, not Chine Bologna. I Chinali Chini, Uzuno Pita, no? Jirenya Haba Akola Visuin, Ailu Sulu Miaula, Prado, Duroba, and the Apitiba, Wurina Jirena, check. Not just Sahod, and not that door. Wurina Jireka, Ada Amina Bitivene, and not that Amina Jiva, Pamina Diamle, and not that Amina Jivo, Jimjula. Yiji, I not that Toro Yiji, was no Pita, no? Was no Nada Lakanatoma, Piazzi Goromedida, preserving out Bira, no? Jahano, Memiere, Siere, Gulu like Malite, Dikana Navago, Ida Mama, Naha, Sumesu, Timama, preserving out Bira. Preserving our Noida Pandi, Mamere Siere, Gulu like Malite, Dikana Navago,
ngã ha lo shu be so mă tin ma bu bia lo pian mă phi bu la ai ma myat swa bia ka bă lo shu ya ma le so do ni tan ma ngã ha ma ho bu lo shu ba bă lo shu ya ma leဦးစင်းကအဲ့စကားလေးကိုအရန်ကိုသဘောကျတယ်တလုံးနဲ့နေတံမှတ်ဦးဇင်းတို့ပိဋကမှတ်တာနော်ဗါတယ်လေဦးဇင်းတို့ပိဋကနားထဲမှာရင်းမနေဘူးလားရင်းနေတာပဲအဲ့ဒါနဲ့ပြောတော့ပြင်တော့ဦးဇင်းတို့ဓမ္မစကြာတို့အနတ္တလက္ခဏာသုံးဆိုတာရတဲ့လူတွေများဘူးလားမရရင်တော့မှာပဲနားထဲမှာရင်းမနေဘူးလားရင်းနေတယ်ပေါ့နော်နေတံမှတ်အဲ့ဒါနော်ဦးဇင်းတို့ပိဋကငါဟာမဟုတ်ဘူးလို့ရှုမှတ်ပါဒီနေရာမှာမောဂုတ်ဆရာတော်ဘုရားကြီးကအနတ္တလက္ခဏာတုတ်ကိုရှုပြီးတော့ဉာဏ်သုံးဉာဏ်တတ်မှတ်ထားတယ်ယတ္ထဗုဒ္ဓဉာဏ်ပြောကြည့်ပါနိဗ္ဗိဒဉာဏ်ဝိရာဂဉာဏ်ဉာဏ်သုံးဉာဏ်ပေါ့နော်အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဧဝမိတံယတ္ထဗုဒ္ဓံတမ္မပညာယတတ္တံနိတ္တမမငါမဟုတ်ဘူးငါမဟုတ်ဘူးလို့မြင်တဲ့အမြင်ဟာဘလို့အမြင်လဲဆိုရင်ယတ္ထဗုဒ္ဓအမြင်မှာဘာမြင်လဲမြန်မာလူဆိုလို့ရှိရင်တော့မှန်ကန်စွာသိတဲ့အမြင်ပေါ့ဗျာဒါအရေးမကြီးဘူးလားအရေးကြီးတယ်နော်အဲ့လိုပိတ်တာနည်းနည်းစဉ်းစားကြည့်နိတ္တမမငါဟာမဟုတ်ဘူးလို့ရှုပါကဲကိုယ်ခန္ဓာကိုယ်ပဲကြည့်လိုက်ပါနော်မြောက်တော့ပြင်တော့ဦးဇင်းတို့ပိတ်တာလူတိုင်းကပုရုဇဉ်တိုင်းပုရုဇဉ်တွေကတော့ကိုယ်ခန္ဓာလေးကြည့်ပြီးတော့ငါခန္ဓာနဲ့မဆွဲကြဘူးလားငါခန္ဓာကိုယ်ကြီးဟာငါဖြစ်တဲ့အတိုင်းဖြစ်ရလားငါဖြစ်ချင်တဲ့အတိုင်းဖြစ်ရလားမဖြစ်ပါဘူးဦးဇင်းတို့ပိဋကနော်အဲ့ဒါငါခန္ဓာဟုတ်လို့လားမဟုတ်လို့လားမဟုတ်လို့ပေါ့ဦးဇင်းတို့ပိဋကနော်ဆိုလိုက်ပါမအိုပါလို့ငါကဆူလဲငါဆူမယဥကြယအနတ္တခန္ဓာကိုမနာပါလို့ငါကဆူလဲငါဆူမယနာကြယအနတ္တခန္ဓာကိုမတိပါလို့ငါကဆူလဲငါဆူမယတိကြယအနတ္တခန္ဓာကိုပုရုဇဉ်ရဲ့အမြင်ကတော့ငါခန္ဓာကိုနဲ့မမြင်ဘူးလားတကယ်တော့ငါခန္ဓာဟုတ်ရဲ့လားတကယ်တမ်းငါခန္ဓာဟုတ်ပဲဆိုရင်ဦးဇင်းတို့ပိဋကမအိုးခြင်းမင်းနဲ့ဟောနေလို့မရနိုင်ဘူးလားမနာခြင်းမင်းနဲ့ဟောနေလို့မရနိုင်ဘူးလားခုကြတော့ရရဲ့လားမရဘူးဆိုတာကငါခန္ဓာဟုတ်လို့လားမဟုတ်လို့လားမဟုတ်လို့ပေါ့ဗျာနိတံမမတဲ့မြတ်စွာဘုရားကငါခန္ဓာမဟုတ်ဘူးလို့မြင်ပါတဲ့နော်ကျန်တဲ့ဦးဇင်းတို့ပိဋကတက်ရှိတက်မဲ့တွေအတူတူပဲလေအဲ့ဒါနော်မိဘတွေဆိုလည်းကြည့်ပါလားအဲ့ဒါကုသားလေးတွေသမီးလေးတွေငါသားလေးကအချိန်တန်ရင်သူများတော့ပါမသွားဘူးလားပါသွားတာပဲသမီးလေးလည်းအတူတူပဲပေါ့နော်ငါသမီးလေးလည်းအချိန်တန်ရင်သူများတော့ပါမသွားဘူးလားပါသွားတာပဲဦးဇင်းတို့ပိဋကမပအောင်လုပ်လို့ရမှာမလားအဲ့ဒါတကယ်တမ်းကျတော့ငါသားသမီးဟုတ်ရဲ့လားမဟုတ်ပါဘူးဦးဇင်းတို့ပိဋကလောကမှာအကြောင်းကျိုးရှိလို့ဘဝမှာခဏလာတွေ့နေကြတာပဲဒါမလို့ဦးဇင်းတို့ပိဋကစုပ်မထားဖို့အတ္တဇွဲကြီးနဲ့စုပ်မထားဖို့အရေးမကြီးဘူးလားအဲ့ဒါနော်နောက်ကရှိသေးတယ်ငါလင်ငါမယာနဲ့လေအတ္တကြီးနဲ့စုပ်မထားဘူးလားအတ္တဒူးနဲ့ချီးမထားဘူးလားဒီကတကယ်ကြီးစရာတော်ကောင်းတယ်စဉ်းစားကြည့်အဲ့ဒါနော်လူတွေအဲ့ဒါငါလင်ငါမယာနဲ့ငါလင်အောင်သူများလည်းမဖြစ်နိုင်ဘူးလားဖြစ်သွားတာတွေရောမရှိဘူးလားငါမယာနဲ့ငါမယာကိုသူများဖြစ်သွားတာတွေမရှိဘူးလားရှိတယ်တော့ဦးဇင်းတို့ပြောတာဒါကြောင့်မလို့အတ္တဒူးနဲ့ချီးမထားဖို့မသိဘူးလားများရှိတဲ့လူကများမပင်မှန်ဘူးလားဟုတ်တယ်လေဦးဇင်းတို့ပိဋကငါမယာကသူများမယာဖြစ်သွားရင်မပင်မှန်ဘူးလားငါလင်ယာကိုသူ့လင်ဖြစ်သွားရင်မပင်မှန်ဘူးလားပင်မှန်တယ်တော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့စကားမမှန်ဘူးလားနိတံမမကိုယ်ခန္ဓာကိုယ်ပဲကြည်ကိုယ်နဲ့ပတ်သက်တဲ့သက်ရှိသက်မဲ့အလုံးတွေပဲကြည်သက်မဲ့တွေပဲကြည်ပါလားကိုယ်နဲ့ပတ်သက်တဲ့ဦးဇင်းတို့ပိဋကပစ္စည်းဥစ္စာတွေရှိတယ်အဲ့ဒါငါအိမ်ငါယာငါပစ္စည်းနဲ့
ပုရုဇဉ်တွေကစုပ်မထားဘူးလားစုပ်ထားတယ်ဘလောက်ပဲစုပ်ထားဦးဇင်းတို့ပိဋကပစ္စည်းဥစ္စာမှန်ရင်ယံသူမျိုး၅ပါးနဲ့ဆက်ဆံမနေဘူးလားယံသူမျိုး၅ပါးနဲ့ဆက်ဆံနေတဲ့အတွက်ကြောင့်တစ်ချိန်ချိန်မှာတော့ဦးဇင်းတို့ပိဋကယံသူမျိုး၅ပါးကြောင့်ပျက်စီးတာတွေမရှိဘူးလားအဲ့ဒါယံသူမျိုး၅ပါးနဲ့မပျက်စီးနိုင်ရင်တောက်ပါတစ်ချိန်ချိန်တော့ဦးဇင်းတို့ပိဋကမိမိတို့ကဒီပစ္စည်းဥစ္စာတွေထားခဲ့ပြီးတော့ဘဝတစ်ပါးကိုပြောင်းမသွားရဘူးလားယူသွားလို့ရပါမလားမရဘူးဒါကြောင့်မလို့ဦးဇင်းတို့ပိဋကနေတမမဆိုတဲ့အမြင်ဟာလေးလေးနဲ့မြင်ဖို့မသိဘူးလားအဲ့ဒါကယတ္ထဗုဒ္ဓအမြင်ပါတဲ့ဘာမြင်တယ်လဲမြန်မာလို့ဆိုရင်မှန်ကန်တဲ့အမြင်ပေါ့ဗျာဟုတ်လားအဲ့ဒါနော်မှန်ကန်တဲ့အမြင်ရှိဖို့မလိုဘူးလားမြတ်စွာဘုရားဆက်ဟောတယ်ဧဝံပတ္တဘိက္ခဝေတုတ္တဝါရိယတာဟောနေတမမဆိုတဲ့အမြင်ကိုမြင်လာပြီဆိုရင်တဲ့အဲ့ဒါနော်ယောဂီက